မင်္ဂလာပါဒီနေ့ပြပြပေးသွားမယ့်အကြောင်းအရာလေးကတော့ဒီနေ့ success sharing corner ကနေပြပြပေးသွားမယ့်အကြောင်းအရာကဒီ AutoCAD intermediate lesson လေးတွေအနေနဲ့တင်ပြီးသွားတာဗီဒီယို၃ပုဒ်ရှိသွားပြီဆိုတော့ lesson 4အနေနဲ့ layout ထဲမှာ paper space ထဲမှာ print ဘယ်လိုထုတ်မလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်layout ထဲမှာ print ထုတ်မယ်ဆိုလို့ရှိရင်ပထမဆုံး layout ကိုအသစ်ခေါ်ရမယ် layout အသစ်ခေါ်မယ်ဆိုရင်ဒီ model ရဲ့အနောက်မှာ layout tab လေးတွေပါတယ်။အဲ layout tab မှာဒီအပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ်။နှိပ်ပြီးသားလို့ရှိရင် layout 2ရောက်သွားမယ်။ရောက်သွားလို့ရှိရင်သူကဒီ box လေးပေါ်လာမယ်။ modify လုပ်လို့ရတယ် close ကိုနှိပ်လို့ရတယ်။အခု modify မှာဆိုရင်ဒီမှာ paper size တွေပါရွေးလို့ရမယ်။အခုလောလောဆယ်တော့ဒီမှာ A4 ပဲထားပြီးတော့ဒီတိုင်း metaphor ပဲထားပြီးတော့ okay ကိုပေးထားပြီးတော့ close နှိပ်မယ်။ဒါဆိုရင်ပထမအဆုံးသူ့ရဲ့ layout တစ်ခေါ်လိုက်လို့ရှိရင်ဘာပဲပါလာမှာလဲဆိုတော့ view board တစ်ခုပဲပါလာမယ် view board တစ်ခုပဲပါလာမယ်ဆိုတော့ဒီ company ပေါ့နော်ဒီ company တိုင်းမှာဆိုလို့ရှိရင်သူတို့ရဲ့ company logo ရှိတယ်အဲ့ဒီ company logo လေးကိုသွားပြီးတော့ copy ယူခဲ့မယ် copy ယူပြီးတော့ဒီမှာ paste ချလိုက်မယ်ဒါကတော့ A4 size အတွက်လောက်ထားတဲ့ title block ပေါ့နော် title block အတွက်ကြောင့်ဒီ paper A4 နဲ့ title block နဲ့ကွက်တီကြတယ်တကယ်လို့ paper A3 ယူခဲ့မယ်ဆိုလို့ရှိရင်ဒီ title block နဲ့ကွက်တီကြမှာမဟုတ်တဲ့အတွက် title block ကလည်း A3 အတွက်ဆိုရင်တစ်မျိုး A4 အတွက်ဆိုရင်တစ်မျိုးဒါမှမဟုတ်လို့ရှိရင်က A2 A1 နဲ့ထောက်မှာဆိုလို့ရှိရင်လည်း A2 A1 အတွက်ကိုတစ်မျိုး title block ကိုအမျိုးလုပ်ပြီးထားကြိုလုပ်ထားရမယ်ပေါ့နော်တကယ်လို့ဒီ view board ကိုဖြတ်မိသွားတယ်ဆိုလို့ရှိရင်ဘယ်လိုပြန်ခေါ်မလဲဆိုတော့ MV enter နဲ့ခေါ်ပြီးတော့ဒီလိုမျိုး selection ပေးလိုက်လို့ရှိရင် view board ကရောက်လာမှာပါ view board ရောက်လာပြီဆိုရင်ပုံကိုကျွန်တော်တို့ဒီ model တွေကပုံကို paper တွေကိုထည့်မယ်ဆိုရင်ဒီ model ဒီ paper space ထဲမှာ double click နှိပ်လိုက်မယ် double click နှိပ်လိုက်လို့ရှိရင်ဒီဟိုဟာလေးပေါ့နော်ဒီ view board ထဲမှာဆိုလို့ရှိရင် not e software ဆိုတာလေးလည်းပေါ်လာမယ်ပြီးလို့ရှိရင်ဒီ model တွေကဥစ္စာတွေကိုအရှုံးအရှက်လုပ်လို့ရမယ်အခုလောလောဆယ်ဒီ elevation ပုံကိုထည့်ပြမှာပေါ့နော် elevation ပုံမျိုးကိုယူလိုက်မယ်ဟိုပုံတွေအများကြီးရှိတယ်တဲ့ကနေပြီးတော့ဟို print ထုတ်ရှင်တဲ့ပုံကိုယူလိုက်မယ်ယူပြီးသားလို့ရှိရင် scale ကိုဒီ score wheel လေးနဲ့ scale အတိုး short လုပ်မယ်လုပ်ပြီးတော့ခါကြတော့ဒီအပြင်မှာ double click နှိပ်လိုက်မယ်double click နှိပ်လိုက်လို့ရှိရင်ဒီအပြင်ရောက်သွားမှာပေါ့နော်တကယ်လို့ကိုကဒီလိုမျိုးအကြီးရှဲမိသွားပြီ scale ကလည်းကိုက်နေပြီအပြင်ကို double click နှိပ်လို့မရဘူးဆိုလို့ရှိရင်အပြင်ကိုဟိုချလို့မရတော့ဘူးပေါ့နော်ဒီ paper ကြီးတစ်ခုလုံးက screen နဲ့ပြည့်သွားပြီဆိုလို့ရှိရင် command ps enter ဆိုပြီးတော့ပြန်ထွက်လိုက်လို့ရတယ်ပြန်ထွက်လို့ရှိရင်လည်းအပြင်ရောက်သွားမှာပေါ့နော်ဒါဆိုရင်ဒီ scale ညှိမယ်ပေါ့နော် scale ညှိမယ်ဆိုရင်ဒီမှာဒီအောက်တော့လေးမှာ scale 0.004491ဆိုတာလေးပေါ်နေတယ်အဲ့လေးကို scale ကိုကျွန်တော်တို့ 1:100 နဲ့ဆွဲမှာလား 1:50 နဲ့ဆွဲမှာလားပေါ့နော်ကိုလိုချင်တဲ့ scale ကိုထားလိုက်မယ်အခုဆိုရင်1:50 ထားလိုက်လို့ရှိရင်အရင်ကြီးသွားတာဆိုတော့ 1:100 100လည်းကြီးသေးရဲ့ဆိုရင်200ပေါ့နော်200လောက်ဆိုလို့ရှိရင်200ဆိုရင်ရပြီဆိုရင်ဒီရာကဒီပုံလေးကိုသူနေရာလေးကိုရွှေ့တကယ်လို့ကိုက mouse ကအရှုံးအရှက်လုံးမိသွားရဆိုလို့ရှိရင်လည်းဒီမှာ 1:200 ကိုပြန်ပြောင်းပြီးတော့ဒီချာချာလေးရွှေ့ပြီးသားလို့ရှိရင်ပြန် slide 1:200 ဖြစ်နေဆိုရင်အပြင်မှာ double click နဲ့ဒီမှာဆိုရင်နှစ်ပုံစအောင်ထည့်လို့ရတယ်ပေါ့နော်နှစ်ပုံစအောင်ထည့်ခြင်းလဲဆိုလို့ရှိရင်ဒီ view
ပို့လေးကိုပဲ copy ကူးလိုက်မယ် copy ကူးပြီးတော့ဒီမှာထည့်အဲဒါကြောင့် model ထဲမှာတစ်ပုံထပ်ဆွဲလိုက်မယ်နည်းနည်းသေးပြီးတော့ပေါ့နော်ကျ1:50 နဲ့တစ်ပုံဝင်သွားပြီနောက်တစ်ပုံကလည်း1:50နဲ့ပဲကိုဒီလိုမျိုးဒါဆိုလို့ရှိရင်သူကဒီပြပါတယ်ကို model ရောက်သွားမှာဖြစ်ပါတယ်ပြီးရင်တော့သူတို့ကဒီပြီးသွားပြီဆိုလို့ရှိရင်ဘာလုပ်ပေးရမလဲဆိုတော့ drawing title လေးထည့်ပေးရမယ်ကြာကြာသူ viewport ဒီမလိုတဲ့နေရာလေးကိုဖယ်လိုက်တာပေါ့နော်ဘာလို့မှလဲဆိုတော့အဲ့နေရာမှာ drawing title ထည့်မှာ drawing title ထည့်မှာဆိုရင်ဒီစာလေးကို copy ကူးမယ် copy ကူးပြီးတော့ဒီမှာယူမယ်ပြီးတော့ကျွန်တော်တို့က scale က1:200နဲ့ဆွဲထားမှာလို့1:200လို့ထည့်ပေးလိုက်မယ်ဒါဆိုရင် model speed ကနေပြီးတော့ paper speed ကိုရောက်သွားပြီဆိုလို့ရှိရင် control P ဆိုပြီးတော့ control P ကိုနှိပ်မယ်နှိပ်ပြီးသွားရင်ဒီမှာ Adobe PDF ထားလဲရတယ် DWG to PDF PC3 ထားရတယ်ပြီးလို့ရှိရင်ဒါကိုထုတ်ရှင်တဲ့ paper size A4 A3 A2 A1 ကိုကြိုက်တဲ့ရွေးလို့ရတယ်ပြီးပြီးတော့ကျွန်တော်ကအခုလောဆယ် window လေးနဲ့ကောက်ပြပါမယ် window နဲ့ဆိုလို့ရှိရင်ဒီ window ကိုနှိပ်လိုက်လို့ရှိရင် first click second click ပေးပြီးသွားလို့ရှိရင်click ပေးပြီးသွားလို့ရှိရင်ဒီ window ကောက်ထားတဲ့အတွက်မှာ area အတွင်းမှာရှိတဲ့ဥစ္စာကို print ထုတ်ပါမယ် preview ကြည့်ကြည့်မယ်တစ်ချက်ဒီမှာသူကဘေးကြီးကတ်နေတယ်ဆိုတော့ exit နဲ့ထွက်ပြီးတော့15 the plot နဲ့ fit to paper မှာ magic နှိပ်ပေးမယ် magic နှိပ်ပြီးတော့ preview ကြည့်မယ်အဲဆိုလို့ရှိရင်ဘေးကြီးကိုမရောက်တော့ဘူး plot ကိုနှိပ်မယ်နှိပ်ပြီးတော့ဒီမှာဆိုရင်သူကတော့ဒီ title block ရဲ့ဘေးနားမှာတော့နေရာမရှိတော့ဘူးပေါ့နော်နေရာမရှိတော့ဘူးဆိုတဲ့ပုံစံမျိုးဖြစ်နေတယ်အဲကြတော့ window ပြန်ကောက်ကြည့်လိုက် previous block ဆိုနေလိုက်လို့ရှိရင် Sonnet selection ပေးပြီးသားဥစ္စာရဲ့အကုန်လုံးရောက်သွားမှာနော်ရသွားမှာ A4 လည်းရွေးပြီးသားဖြစ်သွားမယ် window လည်းရွေးပြီးသားဖြစ်သွားမယ်ကိုရွေးထားတဲ့ Sonnet block တွေ face to paper တွေလည်းအကုန်လုံးအမှန်ချက်ဖြစ်ပြီးသားဖြစ်သွားမယ်အခုက window ပြန်ကောက်မှာမို့လို့ window နှိပ်လိုက်တယ်ပြီးရင်သူ့ရဲ့ area အပြင်ဘက်ကို selection ပေးကြည့်လိုက်မယ်
ဒါဆိုရင်တော့ဒီအပြင်ဘက်မှာ paper လေးတွေပါတယ်ဆိုတော့လည်းကြည့်ကောင်းတာပေါ့နော်ပြီးရင် right click နှိပ်မယ် plot ကိုနှိပ်မယ် plot ကိုနှိပ်ပြီးတော့ save မယ်ဒါဆိုရင်တော့ဒီ model တွေကပုံလေးတွေကို paper ထဲကိုရောက်သွားပါပြီဒီကတော့အလွယ်တကူ print ထုတ်နည်းပေါ့နော်ရုံးမှာတော့မဟုတ်လို့ရှိရင် site ထဲမှာ print ကိုဘယ်လိုထုတ်ရမလဲမသိလို့ရှိရင်ဒီနည်းလေးနဲ့သုံးကြည့်လို့ရပါတယ်လွယ်လဲလွယ်တယ်မြန်လဲမြန်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရှင်